ဘာစားကြလဲသမီးစားမယ်ဟုတ်ကဲ့ဘာနဲ့စားမလဲဩဘာစားနဲ့စားမှာပေါ့ကွာမင်းကဘာနဲ့စားလဲမြင်ဘူးလို့ဘာဟင်းနဲ့စားမလဲမိတာကွာဘဇွန်ဘဇွန်ဟင်းငငါလေရောအဲသူပြောတဲ့ဟင်းနဲ့နော်ဟုတ်ကဲ့ဘဇွန်နဲ့ဟင်းမြင်မယ်လို့ဟင်းမြင်မယ်လို့အရေးတော့လို့ပေါ့ကွာငါလေသူပြောတဲ့အရေးတော့လို့ပေါ့ကွာဘဇွန်ဘဇွန်တို့စီယာဟုတ်ကဲ့ရမဘီသူပြောတဲ့ဥစ္စာငါလေလို့ပေါ့ဟုတ်ကဲ့ဟုတ်ကဲ့ဆက်ကြည့်ပါလို့အေးသူပြောတဲ့ဥစ္စာကဲတော့လာပြန်။ဒီတော့ရတော့ရမေးပေါ့ကွာ။ဟုတ်ကဲ့လာပြန်ဗျာ။ဟင်းစားလာစင်ပြေ။ဟင်းဖျားရှေးပိုင်းကမာထားတဲ့ဗဇွန်ဟင်းတို့ဟိုအတုပ်တို့တို့စီရငပိအရေးဆောင်ဟင်းအကုန်စားတာစင်ပြေရဲ့ဗျာ။ခုဒီနောက်ဆုံးမာတဲ့သွားကြထိုးတယ်ဆိုတဲ့စားစရာတခုပဲ။ဘယ်နဲ့ဗျာ။ဝါးကြီးကိုဝါးနေရတယ်လို့ပဲ။ဘာမှကိုရတာမရှိဘူး။Hey.